Assalamualaikum မြန်မာနိုင်ငံမှာရှိဘာသာမရေးလူမျိုးမျိုးအားလုံးကိုမင်္ဂလာပါခင်ဗျာနိုင်ငံခြားတွေမှာရှိတဲ့လူမျိုးမျိုးဘာသာမရေးအားလုံးကိုလည်းကျွန်တော်ဒီကနေ့တော့ဆလမ်ပို့တော့ပါတယ်အားလုံးမင်္ဂလာပါခင်ဗျာနောက်တစ်ခုကဘာလို့ကျွန်တော်အခုပြောမယ့်ဟာကတော့တင်ဘောဖိုပင်ရဲ့အာနိသင်တင်ဘောဖိုပင်ဘယ်လောက်ထိရောက်လဲဆိုတာကျွန်တော်အရင်တစ်ချိန်တော့ကတင်နှမ်းမှာတော့ကကျွန်တော်တို့ရှေ့ပြင်တင်နှမ်းမှာကျွန်တော်ဥစ္စာလုပ်ထားတယ်ဟုတ်နော်စာအုပ်မှာရေးထားတဲ့အတိုင်းကျွန်တော်ပြန်ပြီးတော့ကူးယူတော့ကျွန်တော်ပြောပြပါမယ်ဖတ်ပေးပါမယ်နော်ယောဂပေါင်းအမမကူးမယ်ဆိုလို့ရှိရင်ယောဂပေါင်း25မျိုးထိတက်တာပျောက်ကင်းစေနိုင်တယ်တင်ဖို့ဖို့ပင်ရဲ့အာနိသင်ပါညာဖြစ်ပါတယ်တဲ့အစုပ်အစာအိမ်နော်တအိမ်ကင်းစားအစုပ်ရဲ့အစာအိမ်ရဲ့တအိမ်ကင်းစားနော်အပါဝင်ကင်ဆာယောဂအမျိုးမျိုးကိုတက်တာပျောက်ကင်းစေနိုင်တယ်အပြင်နဲ့တင်ဘောဖို့ရွက်ကိုတန့်စင်အောင်ရှေးကြောပြီးနော်အရေးညင့်ယူကနော်မနဲ့ညရေနွေးချမ်းတဲ့ပကံတပကံဇော်ကြော်လောက်တလကြော်ကြားအောင်တောက်သုံးမယ်ဆိုလို့ရှိရင်ကင်ဆာဝေဒနာတက်တာပျောက်ကင်းစေနိုင်တာအာမခံပါတယ်ခင်ဗျာနော်တော့တတိပိယမှာသွေးကျဲဆေးတွေတောက်တော်သူများသွေးကျဲဆေးတောက်တော်သူများနဲ့ကိုဝန်ဆောင်မိခင်များနော်တင်ပေါ်ရွက်ကိုတော်လကောက်တင်ပေါ်ပွင့်တော်လကောက်တင်ပေါ်ဖိုပွင့်ပါအဲ့ဒါတွေလုံးဝမတုံးဆွဲတင်ပါနော်အဲ့ဒါတခုတော့ပြပြရတယ်နောက်တခုကနံပါတ်4ဝက်ချမ်ပျောက်ကင်းလိုပါကတင်ပေါ်ရွက်ကိုနေလန်း၍အမုတ်ပြုတ်လုပ်ပြီးရေနဲ့ယောဂမျက်နှာမှာလိမ့်ကြံလိမ့်ပေးလိုက်ပါကပျောက်ကင်းသွားပါလိမ့်မယ်ဝက်ချန်လေနော်နံပါတ်5နော်အစာချေစနစ်နဲ့ကိုအားကောင်းစေပြီးတင်ပေါ်ရွက်ကိုနော်တင်ပေါ်ရွက်ကိုနော်ရွက်ရှိဓာတ်များကအစာစားခြင်းကိုပုံမဖြစ်ပေါ်စေပါတယ်နံပါတ်6တင်ပေါ်ရွက်ရင်းနှီးချပြုလို့၍တောက်ပါကအလွန်ကိုအာနိသင်ရှိအလွန်ကိုအကျိုးရှိပါတယ်ကင်ဆာယောဂလည်းအထောက်အကူပြုပါတယ်စသတ်ရာအစာအိမ်ကိုလည်းအလွန်အထောက်အကူပြုပါတယ်ဟောနော်သွေးလွန်တော့ကွေးအတွက်တင်ပေါ်ရွက်9ရွက်ကိုရေ1လီတာရေလီတာဝက်ဖြင့်ပြုတ်၍တောက်ပါအဲ့ဒါအလုံးကောင်းသွားမှာဖြစ်ပါတယ်နော်ရှင်းနော်နံပါတ်8နော်ဖလော်ရီဒါတက္ကသိုလ်မှာသူရိသနာပြုကျဲအရာဆရာကြီးတစ်ပါးကနော်တင်ပေါ်ပင်မှာထွက်သောအစစ်သည်ရင်သားကင်ဆာအဆုတ်ကင်ဆာတရက်ရွက်ကင်ဆာအသက်ကင်ဆာတို့ကိုတို့ကိုလည်းအတွက်လည်းအလွန်ရှေ့ဘက်ဝင်အလွန်တန်ဖိုးရှိပါတယ်အလွန်ကောင်းပါတယ်တဲ့အဲ့ဒါလို့သူရိသနာတွေ့ရှိချက်အရာတွေ့ထားပါတယ်ခင်ဗျာနော်နောက်တစ်ခုမိဘပြည်သူများခင်ဗျာအရွက်6ကိုယူနီချလုပ်ပြီးတော့အမြဲတစေတောက်သုံးသင့်ပါတယ်နော်အားလုံးကိုကျွန်တော်အခုဒီကနေတော့မြတ်တရားကပြောပါတယ်နော်တင်ဖို့ပင်ဒီလေအောက်ချင်းကိုပျောက်ကင်းစေနိုင်ပြီးမိရမှန်ခြင်းစီးရွှင်ခြင်းကိုလည်းသွေးတန့်စင်ခြင်းကိုလည်းအထောက်အကူပြုပါတယ်ခင်ဗျာနော်အစာချေညစ်စေရန်တင်ပေါ်ရွက်ကိုမီးမြတ်၍တို့စားပေးပါလေလုံးလေအောက်လေထိုးလေအောက်လေလုံးရှိတဲ့သူမှန်သမျှနော်နှလုံးယောဂနဲ့ခံတွင်းပြက်ချင်းယောဂမှန်သမျှတက်တာပျောက်ကင်းစေပါတယ်နော်လက်ဖက်အစားတင်ပေါ်ရွက်ကိုနော်အကျော်မျိုးစုံနဲ့တို့ဥစ္စာပေါ့ရောနယ်ပြီးတော့လက်ဖက်ပုံစံမျိုးလုပ်ပြီးတော့တောက်မယ်ဆိုလို့ရှိရင်လည်းအလွန်ကိုကောင်းကျိုးရှိပါတယ်လူကြီးများခင်ဗျာတင်ပေါ်ရွက်တင်ပေါ်အပွင့်တင်ပေါ်ဒီတင်ပေါ်အစီနော်တင်ပေါ်အစီကိုထုတ်ပုံထုံနီးကျွန်တော်နောက်ပြောပြပါမယ်နော်တင်ပေါ်အစီကိုထုတ်ပြီးတော့ဒီတင်ပေါ်အစီကိုချောင်းဆိုးရင်ကြက်ယောဂနော်ပန်းနာရင်ကြက်ယောဂနော်တင်ပေါ်ဂျယ်လီယူတော့နော်ဒီမှာကျွန်တော်တို့ပြောရမှာဆိုကင်ဆာယောဂဟူသည်များအားလုံးကိုသူကကောင်းစေပါတယ်နောက်တစ်ခုကဘာလို့ဆိုတင်ပေါ်ဂျယ်လီအမြောက်အများသူကဘာလဲဆိုလို့ရှိရင်ဘယ်လိုယူမလဲတင်ပေါ်ဒီ
တစ်လုံးမှာအနည်းဆုံးမရရင်ဖန်ခွက်တစ်ခွက်လောက်ရနိုင်တယ်ဂယ်လီယာနော်သူရည်တနာအရကျွန်တော်တို့အများကြီးဟိုတင်လုပ်ပါတယ်နော်သွားပို့စားတာတို့သွားပို့ဖြစ်တဲ့လူတွေမှန်သမျှဒီတင်ဘောရဲ့အစည်းကိုယူပြီးတော့ရည်စည်းကမ်းပြုအဲ့ဒီအစည်းကိုယူပြီးတော့တင်ဘောဈေးကိုယူပြီးတော့ဒီမှာထည့်လိုက်မယ်ဆိုလို့ရှိရင်သွားပို့ယောဂလုံးဝပျောက်သွားမှာဖြစ်ပါတယ်နော်ဒီရည်စည်းကမ်းပြုယောဂလည်းကောင်းသွားမှာဖြစ်ပါတယ်နော်ငါအဲ့ဒါလဲနော်အဆိုင်ယောဂအတွက်လည်းတင်ဘောအရွက်တတ္ထုရည်ကိုစတီးစွန်းနဲ့၃စွန်းခန့်တနေ့ကိုနှစ်ကြိမ်တောက်သုံးသင့်ပါတယ်နော်လေကောင်းယောဂရှိသူများအတွက်လည်းတင်ဘောယောဂအလွန်တန်ဖိုးရှိပါတယ်နော်တင်ဘောအပွင့်ကိုလည်းနော်တုတ်စားပေးကောင်းပါတယ်ခင်ဗျာနော်ဝန်းကိုမန်းသေးတယ်ဝန်းကောင်းကောင်းသွားသေးတယ်နော်ကင်ဆာယောဂမန်းသမျှအားလုံးကိုသူကရပါတယ်ခင်ဗျာတင်ဘောယောဂနော်တင်ဘောရွယ်တင်ဘောပင်တင်ဘောအစေးဒီတင်ဘောအစေးဟာတင်ဘောအစေးကဘယ်လောက်ထိကောင်းလဲဆိုလို့ရှိရင်တင်ဘောပင်ရဲ့အစေးဒါမှမဟုတ်တင်ဘောဖို့ပင်ရဲ့ဟာလားဒီရောတာကိုဘယ်လိုခေါ်မလဲဆိုလို့ရှိရင်ဒီဟိုပန်းလေးတွေပေါ့နော်အဲ့ဒါကိုအဆုတ်ကင်ဆာအတွက်ကျွန်တော်လက်တွေ့ကုသခဲ့ပါတယ်အလွန်ကောင်းတယ်ခင်ဗျနော်အဲ့ဒါကျွန်တော်အခုအားလုံးကိုမိဘပြည်သူများအားလုံးကိုကျွန်တော်မျှဝေပေးပါတယ်အားလုံးမေတ္တာဖြင့်ကျွန်တော်အားလုံးကိုပြောပါတယ်ခဏရဆပြီးတော့အတင်တို့အားလုံးဒီဆေးဝါးကိုတုံးသရင်နဲ့အတုံးနေရင်နဲ့အောင်မြင်ပါစေဒီယောဂကြီးတွေများကောင်းပါစေဆရာဝန်တွေမိအောင်ခရီးဝဲမှာနေတဲ့လူတွေရေလန်းခရီးသွားတော့လကောက်အဝေးမှာနေတဲ့လူတွေဆရာဝန်ဆေးခန်းနော်မျိုးကြီးတွေရဲ့ဆေးခန်းတွေမှာရောက်နိုင်အောင်ဆေးုံကြီးကိုရောက်နိုင်အောင်အတင်တို့အားလုံးအဆင်ပြေဖို့အတွက်ကျွန်တော်အခုလိုမျှဝေပေးရခြင်းဖြစ်တယ်ဆရာဝန်ကြီးတွေမီးအောင်တမားတော်ကြီးတွေမီးအောင်ဆိုပြီးလှုပ်ဖို့အတွက်ကျွန်တော်လုပ်ပေးရခြင်းဖြစ်တဲ့အတွက်ကြောင့်အားလုံးကိုမေတ္တာဖြင့်ကျွန်တော်ကူညီအတွက်အားလုံးဒီစာတစ်ဆင့်ကလက်ဆင့်ကမ်းပေးပါခင်ဗျာရဲစာကိုလက်ဆင့်ကမ်းရင်နဲ့အဆင်ပြေပါသေးဆိုရင်ကျွန်တော်ဆုမွန်ကောင်းတောင်းရင်ဒီကုန်းချုပ်ပါတယ်ခင်ဗျာအားလုံးမင်္ဂလာပါအစ္စလာမုအလိုင်ကွမ်ဝရဟ်မတုလာဟ်ဝဘရကာတူ